င် Griffy Media နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ညီမကြည့်ဖြစ်တတ်ပါဒီနေ့ကြည့်ပြီးတစ်ဆက်ပေးချင်တာကတော့ကြည့်ပြီးတော့ရဲ့ဒွေမျိုးမှာရှိရဲ့ဖျားတစ်ဆွနဲ့မိတ်ဆက်ပေးပါစေအဲ့ဒီဖျားကတော့ကြည့်ပြီးဒွေမျိုးကနေပြီးတော့ခုနှစ်မယ်လောက်သွားလို့ရှင်ရောက်ရှိပါတယ်ရှင်ဒီဖျားကတော့ဂျောစီတီဖျားဖြစ်ပါတယ်ဒီဂျောစီတီဖျားဆိုလို့ရှိရင်တမိုင်းကြောင်းလေးတွေကြည့်ပြီးတော့လည်းအခုဗီဒီယိုကလစ်လေးကြည့်ပြီးတော့လေ့လာကြည့်ရအောင်เนาะအလိုဝဲမင်္ဂလာပါခင်ဗျာ Glyphy Media နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ခမောက်ဆိုးပါဒီနေ့မှဆိုလို့ရှိရကျွန်တော် Joe City ညာကြီးရဲ့တမိုင်းကြောင်းကိုကျွန်တော်လေ့လာဖို့အတွက်ရောက်ရှိနေပါပြီဒါဆိုလို့ရှိရစိတ်ဝင်စားဖို့ကောင်းတဲ့တမိုင်းကြောင်းတွေဘယ်လိုစစ်ဆဲမျိုးရှိလဲဆိုတာကိုကျွန်တော်နဲ့အတူလေ့လာဖို့အတွက်လိုက်ကြည့်ကြအောင်ခင်ဗျာဒီ Joseph ဒီမြကြီးကြောက်ကိုကျွန်တော်ဒီဟိုကြောက်စာမှာပေါ့เนาะကျွန်တော်လေ့လာကြည့်ကြအောင်ဒီ Joseph ဒီမြကြီးอ่ะဆိုလို့ရှိရင်တာသနာတိတ်ကလေး2551ခုနှစ်မှာပေါ့เนาะသူတို့တီးခဲ့ရလို့ကျွန်တော်သိရပါတယ်ဒီ Joseph ဒီမြကြီးရဲ့ကြောက်စာရဲ့မော်ဂောရပေါ့เนาะတနင်္သာရီတိုင်းဒဝဲခရိုင်ပြီးတော့ဒဝဲမြို့နယ်ရောင်းမော်ရွာရဲ့တမိုင်းဝင် Joseph ဒီမြကြီးကိုရှေးရခင်ကပေါ့เนาะစောထမင်းသားရတီးခဲ့ရလို့ကျွန်တော်သိခဲ့ရပါတယ်နောက်မင်းဆက်ဆက်နဲ့ပြောတော့ပြည်သူလူထုများမှာအဲဒီဂျောစီတီမြကြီးကိုဆက်လက်ပြုပြင်ခဲ့ရမှာဒီဂျောစီတီမြကြီးရာယူရွေးပျက်စီးလာလာပေါ့နော်အဲဒီယူရွေးပျက်စီးလာရင်မှာဩဝါဒစရိယဆရာတော်ရဲ့ဟိုပေါ့နော်ဩဝါဒစကားကိုခံယူကလက်တနေသာရီတိုင်းဟိုအေးချမ်းသာယာရင်နဲ့ဖော်ပြရေးကောက်စီဩကထာတိုင်းမူကာယုတန်းဒေတာတိုင်းစစ်ဌာနချုပ်ဘုချုပ်ခေဇော်ဦးနဲ့ဇနီးဒေါ်ခေသားထေတို့ရဲ့ဟိုလမ်းညောင်မှုပဲเนาะဒီဂျောစီတီမြကြီးကိုပြန်လည်ပြုပြေခတ်ပါတယ်စောထော့မင်းသားကြီးတီးခဲ့သည်ဇေဒီမှာမိုးကြိုးတိတဲ့ပြေဇေဒီကြီးဟာပြိုလဲသွားခဲ့ရပါသည်ဒါကြောင့်ဂျောလဲဇေဒီဟုအမည်တွင်ခတ်ရပါတယ်ဂျောလဲမှာလဲဂျောဇေဒီဟု၍လည်းခေါ်ကြပါသည်လော်ခဲ့သောကောစာတက်ကလေး1282ခုနှစ်တွင်တဝဲမျိုးဇရေရံခြာဆိုင်ပိုင်ရှင်တထေချူလူရီဒေါ်မဲနေတမီဒေါ်စိလိုင်ဒေါ်တောင်းလိုင်တာချူဘေကြည်တို့ကပျက်စီးယူရဲလျက်ရှိသည့်ဇေဒီတော်ကိုထမှန်ပြုပြင်ပြလျေရှေးရခင်ကများတကဲ့သို့မိုးကြိုးဆက်ဘေးဒဏ်မခံရတော့ပဲချမ်းသာရာရရှိခဲ့သည်မှာယနေ့ထိအတိုင်းပဲဖြစ်ပါသည်ကဲခုဆိုလို့ရှိရင်စီဗီလိုရဲ့ဒွေမျိုးရဲ့ဒီဂျောစီတီဖျားအရန်ကိုစိတ်ဝင်စားဖွယ်ကောင်းတဲ့ဒီဖျားရဲ့တမိုင်းချောင်းလေးတွေကိုအားလုံးပဲသိရှိပြီဆိုတော့အားလုံးပဲစိတ်ဝင်စားနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဒွေမျိုးရောက်ခဲ့လို့ရှိရင်လည်းဒီလိုရှင်မိုတီဖျားအနီးမှာရှိတဲ့အတွက်ကြောင့်မို့လို့ဒီရှင်မိုတီဖျားကိုဖူးရင်းနဲ့လည်းဒီဂျောစီတီဖျားကိုသွားရောက်ဖူးမြော်နိုင်ပါတယ်လို့ကျေးဇူးနေတဲ့အတွက် comment ပေးချင်ပါတယ်ရှင်နောက်ရက်တွေမှာလည်းဒီလို Griffy Japan Company ကနေပြီးတော့စိတ်ဝင်စားဖွယ်ကောင်းတဲ့ဘလို့တည်င်းချက်လက်တွေနေပေးမယ်ဆိုတာကိုစောင့်မျှော်အားပေးရင်းနဲ့ဒီလိုရဲ့ Griffy YouTube Griffy Facebook Page Griffy Instagram Griffy Website တို့ကို Like and Follow လုပ်ဖို့တော့လိုမယ်เนาะအားလုံးကျေးဇူးတင်ပါတယ်ရှင်